ဦးရတကြီးတကုန်းစိတ်ကမ်းမြို့နယ်ဖူးရင်ထဲကျုပ်စေယုံကအလုံသမား30ကိုအကြောင်းမဲ့အလောက်ကထုတ်ပယ်လိုက်တဲ့ပေါ်ကျင်းနေမှုရှိတဲ့အတွက်ဩဂတ်လ22ရက်နေ့ကစပြီးစေယုံရှိမှဆန္ဒဖော်ထုတ်နေတာပါ။ဒါနဲ့ပတ်သက်ပြီးအလုံသမားတွေအလုပ်ပြန်လည်ရရှိဖို့နီလလေးမြို့နယ်ညှိနှိုင်းမှုကြိုးစားနေတယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရခိုင်တိုင်းရင်းသားကြီးရနဲ့အလုံသမားဝန်ကြီးကပြောပါတယ်နီလန်၄မျိုးလောက်တွေ့တယ်အလုပ်ရှင်တွေကို EC စာချုပ်တွေလိုက်နာဖို့နောက်မြန်မာနိုင်ငံမှာပြန်တန်းထားတဲ့ဥပဒေတွေကိုလေးစားလိုက်နာဖို့ကျွန်တော်တို့က message တွေပေးရမယ်အဲတင်နှန်းတွေပေးရမယ်နောက်တစ်ချက်က brand owner တွေပေါ့နောက်မှာအလုပ်အပ်တဲ့ owner တွေရှိတယ်အဲ့ဒီ brand owner တွေကလည်းပဲအလုပ်သမားကိုဒီလိုမျိုးနှိမ့်ကုတ်တယ်ဆိုတဲ့စက်ယုံတွေကိုအလုပ်မအပ်ဘူးသူတို့ကအဲ့ဒီ brand owner တွေကိုကျွန်တော်တို့ကတိုင်မလားဆိုတဲ့အချက်တစ်ချက်ကျွန်တော်စီစဉ်နေတယ်နောက်အဖြစ်တစ်ခုကမြန်မာနိုင်ငံမှာလာရောက်မြင်းနှီးမြှုပ်နှံတဲ့နိုင်ငံသားတွေဟာMIC မှာမြန်မာနိုင်ငံမှာအလုပ်သမားများကိုဟိုအခွင့်အရေးပေးရပဲအလုပ်သမားများကိုအရန်အလုပ်ထုတ်လို့မရဘူးအလုပ်သမားများအ ਨੇ ဆုံးလကဘလောက်ပေးရမယ်ဆိုတော့လက်မှတ်ထိုးထားတာတွေရှိတယ်။အဲအဲ့ဒါတွေနဲ့ကျွန်တော်ချိန်ထိုးပြီးတော့ MIC ဥပဒေနဲ့ဘလို့အရေးယူလို့ရမလဲဘလို့ pressure ပေးလို့ရမလဲဆိုတော့အချက်တစ်ချက်တွေ့ရတယ်။နောက်တစ်ချက်ကသူတို့ရဲ့တက်ဆိုင်ရာတန်ယုံတွေရှိတယ်။အဲတက်ဆိုင်ရာတန်ယုံတွေကိုကျွန်တော်တဆင့်ပြောပြီးတော့ owner တွေကိုနည်းနည်းထိန်းချောင်းမလားဆိုတော့နီးလန့်နေရှာနေပါတယ်။ဒီညင်းပေါ်မှုကိုညနိုင်ပြန်ပြီးအစစ်အစမှာညနိုင်ခဲ့တယ်လို့စရမလ30ရက်နေ့ကရန်ကုန်တိုင်းဒေသကြီးဝင်းကြီးချုပ်ကိုတိုင်တွေ့ဆုံညနိုင်ခဲ့ပြီးမဲ့ပြည်လည်မှုမရသေးပါဘူး။ဒါပြင်ရန်ကုန်တိုင်းဒေသကြီးလွှတ်တော်ဗဒာရေးစီမံကိန်းနဲ့စီးပွားရေးကော်မတီကလည်းအလို့သမားတွေနဲ့တွေ့ဆုံညနိုင်ဖို့ပြင်ဆင်နေပါတယ်။ EC စာချုပ်ကိုကျွန်တော်လေ့လာကြည့်လိုက်တော့ EC စာချုပ်မှာကအလို့သမားတယောက်ကိုအလို့ထုတ်မယ်ဆိုလို့ရှိရင်သူပြက်ကွက်တယ်ဆိုရင်ပြက်ကွက်တာကိုပထမသတိပေးတိုင်းသတိပေးဒုတိယသတိပေးဒါမျိုးတွေလာမယ်ပရိုစီဂျာတိုင်းသွားရမယ်အဲ့အဲ့ပရိုစီဂျာတိုင်းသူကမဖြုတ်ဘဲနဲ့30ကိုဒိုင်းဆိုဖြုတ်ပလိုက်အဲ့ဒါကိုဝင်းကျုပ်ကိုယ်တိုင်ကလည်းပဲခေါ်ပြီးပြန်ခန့်ပေးပါလို့ပြောတယ်ဒါပေမဲ့အလုပ်ရှင်ကမခန့်ကျင်တော့မခန့်ကျင်မှုဆိုတော့အဲ့ဒီမှာအစည်းအရုံးဝင်15ယောက်ပါတယ်အလုပ်သမားအစည်းအရုံးဝင်အဲ့တော့အလုပ်ရှင်ကပြောမယ်လေကျွန်တော်တို့အလုပ်မခန့်နိုင်တော့ဒီအလုပ်30ကျွန်တော်ဥပဒေနဲ့ညီအရေးယူပါဆိုရင်ခုနပြောသလိုငွေ30သိန်းနဲ့ဟိုပြစ်ဒဏ်အရန်နေနေတော့သူကပြစ်ပေးသွားမှာခုရီပေးကကျွန်တော်တို့ဒါလည်းအလုပ်ရှင်တွေနဲ့တွေ့ပြီးစိတ်ရောမစိတ်ရောနေနေတယ်။လူသမားတွေနဲ့တွေ့ဖို့ရှိတယ်။တွေ့ဖို့ရှိရဟိုဒီကကကိုယ်ကိုယ်လေးနဲ့အညီတွေ့နေတယ်။အဲ့ကရဲလက်ကိုကျွန်တော်ဒီကကတွေ့တော့ကိုယ်လေးထပ်ပြောမယ်။ထပ်ပြောပြီးမှကျွန်တော်တွေ့လို့အဲ့ဒါနဲ့ကော်မတီနဲ့ကော်မတီတွေ့ဖို့ရှိတယ်။ပြည်ရဲ့ထဲချုပ်စက်ယုံအလုပ်ရှင်လူသမားညင်ပွားမှုဟာအခုဆိုရင်54ရက်ကြာမြင့်သွားပါပြီ။ဒီစက်ယုံမှာအလုပ်သမား900လောက်အလုပ်လုပ်ကင်နေပြီးအလုပ်သမား200လောက်ကဆန္ဒဖော်ထုတ်နေတာပါ။ကျွန်တော်အာကာပါ။